ရှမ်းပြည်နယ်အရှေ့ပိုင်းတချလိတ်ခဲမိုင်းပြဲမြို့နယ်မှာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့၏ဦးဆောင်မှုဖြင့်မြို့နယ်အတွင်းမှရှိတဲ့ဘုံတော်ကြီးကျောင်းများသို့လာစဉ်စွန်းစမ်းတဲ့လူပွဲဝိတ္ထုပစ္စည်းများကိုစက္ကပ်လူဒန်းလျက်ရှိရမှာဒီကနေ့မနက်ပိုင်းက18ချိန်မြောက်တဆုပ်ဆန်းတဲ့လူပွဲဝိတ္ထုပစ္စည်းများစက္ကပ်လူဒန်းခြင်းကိုဝမ်မိုင်ရက်ကွက်ရွှေသားလျောင်းဘုံတော်ကြီးကျောင်းတိုက်မှာစက္ကပ်လူဒန်းခဲ့တယ်လို့သိရပါတယ်အဲ့လိုလူတန်းရမှာပရိသတ်များကနမောတတ3ကြိမ်ရွတ်ဆိုဖျားကြော်၍ဝမ်မိုင်ရက်ကွက်ရွှေသားလျောင်းဖုံးတော်ကြီးကြောင်းတိုက်ကျောင်းနိုင်ဆရာတော်ထံမှ5ပါးသီလခံယူစောင့်တည်ခဲ့ကြပါတယ်။အဲ့ဒီနောက်စစ်စင်ရေးကိုကဲရေးမှုဘုံမူကြီးဆောင်မင်းဦးတက်နယ်မှုဒုတိယဘုံမူကြီးအောင်ကိုစိုးမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးညီညောင်နဲ့အဖွဲ့ဝင်များဌာနဆိုင်ရာများအလူရှင်များကတဆုပ်ဆန်24ပြီပါ3အိစားစီဆယ်ဘိတ်တာလူပွဲဝိထုပစ္စည်းများနဲ့နဝကမအလူငွေများကိုစက္ကပ်လူဒန်းခဲ့ပါတယ်ဆက်လက်ပြီးလူဒန်းမှုအစုစုအတွက်ရေးဆက်သွင်းချအမြပေးဝေခဲ့ပြီးဗုဒ္ဓတာနံစိရံတိတ်တူ3ကျင်ရွတ်ဆို၍အခမ်းအနားကိုရုပ်သိမ်းခဲ့ကြောင်းသိရပါတယ်အဲ့လိုစက္ကပ်လူဒန်းခြင်းမှာမြို့နယ်အတွင်းရှိဖုံးတော်ကြီးကျောင်းများ၌တရင်သုံးတော်မူသောတန်ဃာတော်ရှင်သူမြတ်များသည်ဝါတွင်ကာလမှာစိုးအခက်ခဲမရှိစေရည်အတွက်တလလင်တကြိမ်အလဲကျဖုံးတော်ကြီးကျောင်းများသို့စက္ကပ်လူဒန်းခြင်းဖြစ်ပြီးကြံရှိနေတဲ့ဖုံးတော်ကြီးကျောင်းများကိုလည်းဆက်လက်လူဒန်းသွားမည်ဖြစ်ကြောင်းတာဝန်ရှိသူတို့ထံကနေသိရပါဗျာ။ကျွန်တော်ကတော့တန်ထွန်ကြီးပါ။